ကရင်ကရင်နီနဲ့ရှမ်းနယ်စပ်ဒေသတွေကစစ်ပီးဒုက္ခဒေဒီဒဲမှာကိုဝင်းတဲ့မျိုးသမီးတွေပါဝင်နေပြီးသူတို့ဟာဒုက္ခမျိုးစုံကြုံတွေ့နေရဓာတ်လို့ဘီအမ်အေမြန်မာနိုင်ငံစစ်ပညာရှင်များအတင်းကစစ်တမ်းတစ်စောင်ထုတ်ပြန်ထားတာပါကျွန်တော်တို့ဘာသာဒီ2006ဒီစက်တင်ဘာနေ့စပြီးတော့ဒီ2009ဇန်နဝါရီထိကျွန်တော်တို့ဆက်ပြီးဒီမိခင်နဲ့ကလေးပတ်သက်တဲ့ဆက်ပြီးတစ်ခုကျွန်တော်တို့လ
sample size ဟို3000 နီးပါး ပေါ့နော်အမျိုးသမီးတွေပေါ့ကျွန်တော်တို့ဒီ survey ကောက်တဲ့အချိန်မှာအဲ့ဒီအမျိုးသမီးတွေကသွေးအားနည်းတဲ့ဒီ hemoglobin level နည်းနေတာတွေ့ရတယ်နောက်ပြီးတော့ဒီ9.2ရာခိုင်နှုန်းလောက်ဒီငက်ဖြာဒီ PF positive ပေါ့နော်အဲ့တော့ကျွန်တော်တွေ့ရတယ်ဆိုတော့ပြန်ကြည့်လိုက်တဲ့အချိန်ကျတော့ဒီတော်တော်လေးဒီမိခင်နဲ့ကလေးကျန်းမာရေးရတော်တော်လေး အာနေနေသေးတယ်ကျွန်တော်တို့ဒီထိုင်းမြန်မာနယ်စပ်တခြားအမျိုးသမီး3000ကိုပုံစံပြုစစ်တမ်းကောက်ယူရာမှာအဲ့ဒီထဲကကိုးဆယ်ရာခိုင်နှုန်းဟာစေယုံစည်းကမ်းနေမရောက်ဖဲဖြစ်တယ်လို့မွေးဖွားခဲ့ကြရပါတယ်ခဲခဲရာဥပမာညပိုင်ဘတ်အုံးမှာကုံဆောင်မဘတ်ဆိုဘယ်ချိန်ကလေးမွေးမသိဘူးအကွေညပိုင်ဘာညာလို့ရှိချို့မှာလာဖို့ခဲခဲနော်ခီး ခီးအသွားအလာခက်ခဲတယ်ရှိတယ်ချို့မှာတောမှာလာတောမှာနေတယ်လို့ဆိုညပိုင်မှာကားတို့နော်ကားတိတ်ဖို့ဆိုင်ရင်မရှိတာလည်းရှိနိုင်တယ်ဒါနောက်တစ်ခုကတော့ဒီမှာညပိုင်ဆိုတော့ဥပမာမြောက်ဒီမှာချို့မှာညပိုင်ဆိုသူရောနားလည်းမွေးနေတဲ့လှနေကူတချို့ကကူလွာလို့ရတယ်လေတကယ်ချို့မှာတောမှာနေတဲ့ဆိုသူလာခဲ့တယ်ဒီမှာနင်းလည်းဆိုသူတို့စူးစမ်းလိုက်ချို့မှာဆိုတော့သူကအဒီ security ပြဿနာလေးဖြစ်တာခင်ဗျာ နေဇာကိုဖျက်ပြီးမဲဆောက်မဲတော်စည်းကမ်းကိုရောက်လာတဲ့အထီလဲဒုက္ခမျိုးစုံကြုံတွေ့နေကြရပါတယ်အထူးသဖြင့်ထိုင်းမြန်မာနေဇာတခြားစစ်ပြေးဒုက္ခတဲ့ကိုဝင်ဆောင်တဲ့တွေဟာသူရနယ်ယောဂငှက်ဖျားအာဟာရချို့တဲ့စတဲ့ယောဂတွေကိုလဲကြုံတွေ့နေကြရတယ်လို့စစ်တမ်းမှာဖော်ပြထားတာပါအဲဇီယုစည်းကမ်းမရောက်နိုင်ဘူးတခါကြတဲ့အေးအစင်းလေးတော့သူတို့မနေရတဲ့အစင်းလေးဆိုတော့တခါကြတော့သူတို့တော်ရ
ကျွန်တော်ထားတာရှိတယ်အဲ့ဒီဟိုတော်ရမအောင်ဝေးဖွားတဲ့အမတ်တမ်းမရကျွန်တော်ဒီမှာလည်းထားတာရှိတယ်ဆိုတော့အဲ့ကျွန်တော်ထင်တာအဲ့ဒီဝေးဖွားတဲ့နေရာမှာဝေးဖွားတဲ့အချိန်ခါရဲ့ဒီဘက်ဆိုတော့ထင်တာအဲ့ဒီတော်ရမဝေးဖွားတာအဆိုးဆိုးပဲပေါ့နော်ဒီကျမ်းမာရေးရဒီစီးပညာရကြည့်မယ်ဆိုရင်တော့မတင်တော်ပေါ့နော်အခုလိုကိုဝင်ဆောင်တယ်ရဲ့ဒုက္ခတွေကိုခြုံငိမ့်နိုင်ရေးအတွက်အကောင်းဆုံးကုစားနည်းကတော့နေစက်တလျှောက်တိုက်ပွဲတွေရက်စဲပြီးနိုင်ငံရေးအရငြိမ်းချမ်းဖို့လိုတယ်လို့လည်း BMA ရဲ့စတန်မှာဖော်ပြထားပါသေးတယ်ခင်ဗျာအဓိကတွေ့ရတာဒီနယ်မြေဒေသရေးမတည်ငြိမ်ဘူးတော့ပေါ့နော်ဒီအထူးသဖြင့်တော့ဒီနိုင်ငံရေးငြိမ်သက်မှုမရှိတဲ့အတွက်ကြောင့်အဲ့ဒီကျမအဒီမိခင်နဲ့ကလေးကျမရေးရလဲကျွန်တော်တတိယရောက်ကင်တွေ့တဲ့ကံတွင်နိုင်တဲ့အနေအထားမျိုးမှာကျွန်တော်တို့တော်တော်ကြီးစူးစမ်းယူရတယ်။အဒီအထူးသဖြင့်ပြောလို့တာကတော့ဒီနိုင်ငံရေးအခြေအနေပေါ့နော်။နိုင်ငံရေးအခြေအနေမတည်ငြိမ်ဒီရွေးဆိုရင်တော့ကျွန်တော်တို့လောက်ကဒီမိခင်နဲ့ကလေးကျမ်းမာရေးဆက်ဆောင်မှုလုပ်ငန်းမှာကျွန်တော်အခက်အခဲများစွာတွေ့ရလိမ့်မယ်။